ဒါဒါလက်ရှိကိုကျွန်တော်ရောက်နေတာကတော့ဒါဟိုတီဂျိုကိုကွင်းပေါ့ဟုတ်ဒါဘီဂျမောခမရ356ရှေ့ပေါ့နော်ဒီ355ရဲ့356ရဲ့ပြီးတော့ကိုယ်တင်ငန်းကြီးအောင်ပြူပါရဲ့ပေါ့နော်အပြင်359ရဲ့အဲ့ဒီတော့359ထဲမှာသူရှင်းတန်းတက်မှရှိသေးတာဟုတ်ရှင်းတန်းတက်မှရှိတော့ဒီ355 356ထဲမှာသူကဟိုအနာမသိငင်မှာဒီ2020 12လပိုင်းလောက်မှာသူကဒီစက20ကိုဟိုကောတော့ခမောက်ကြီးကနေရောညီတဲ့ဒီထဲကိုရွှေ့တယ်ကျိုးပြီးတော့ကျိုးပြီးတော့10ရင်းလုံးလာတော့လာတော့နော်ခြေတန်းထွက်တဲ့ဆိုရင်ညီအပြည့်လုံးအေးနှစ်ပြူဝါနဲ့9ရင်းပဲထွက်တာ3ရင်းမနာဘူးအင်း3ရင်းမနာဘူး10ရင်းလုံးအပြည့်ဒီထဲကိုဒီထဲမှာ355မှာခွဲပြီးတော့ထားတာထားတော့ဘာကြောင့်ကိုကမှတ်မိလဲဆိုတော့ဒီထဲကရဲဘော4ယောက်ကတနက်နဲ့ထွက်ပြေးလို့ဩတနက်ထွက်ပြေးကိုကဘယ်မှာရှိလဲအလေပူထဲမှာရှိဩရှိတော့ထွက်ပြေးတာဒီကောင်တွေကအဲ့ဒီကိုထွက်ပြေးတာအလေပူထဲဘက်ကိုထွက်ပြေးတာထွက်ပြေးအဲ့ဒီနားမှာ1000စက္ကန့်က BG 1000စက္ကန့်ကဆေးမူးไอ้ซีมูอ่ะนี่ถั่วပြီးတော့มา तू อ่ะติดလုံးเนี่ยတယောက်ရှိရဲ့ไอ้หน้ามาဟုတ်အ तू သူစီလှမ်းမေးပါ냐ဗောเนาะရဲဘော်ဒီပါတွေးသေးလာတော့လာတဲ့တယ်မနေ့ကပဲလာထမင်းလာတောင်းစားွားသေးရဲ့ဟုတ်ဟာကိုးနားရောက်နေဗောကြာဩဩဒီကောင်นี่ကိုးစီတန်းလေးလဲနေလေဩဩကိုးစီလာရင်လဲကိုးကပြင်းသူတို့ကလည်းပြစ်တော့มาလေဩဩအဲ့တော့အဲ့ဒါကိုไอ้တဲ့င်းကိုไล่ရှာရှာတော့နောက်ဆုံးဒီကောင်นี่ကတင်းလိုင်းเนี่ยသူတို့ကသူ့အမကိုသူတို့အမကိုဆက်သွဲအော်ဆက်တွေ့တယ်ဗောသူတို့ပြေးလာပြီဆိုရဲကြောင်းတနက်ဒီပါယူလာဆိုရဲကြောင်းဆက်တွေ့တော့အဲ့သူ့အမကိုလှမ်းလဲဖုန်းလဲဆက်လဲဆက်ကောသူ့အမသူတို့ဆက်လာတဲ့ဖုန်းနံပါတ်ကိုပေးတယ်ပြီးတော့မှအဲ့ဖုန်းနံပါတ်ကိုလှမ်းဆက်လိုက်တော့ဒီကောင်တွေကဘယ်နားမှလဲရောက်နေတယ်ဟိုးကြောင်ရှာကုန်းနားမှာကြောင်ရှာကုန်းဆိုကော့ကရိတ်နားကိုကတ်နေပြီဗောဟိုဟိုဘောကောင်းမှုဝင်းကျင်နားကိုရောက်နေပြီအဲ့မှာအဲ့သူတို့လာခေါ်ပေးပါဗောအဲ့သူတို့မှားမိပါတယ်ဗောမိုက်မိပါတယ်ဘာညာဗောအဲ့သူတို့အတေးမှုနဲ့သူကဖုံးပြောဟုတ်အဖုံးပြောတော့ငါကိုလီလာပဲလဲငါကို6ကလည်းအဲ့တက်ကအဲသူတို့မှားမိပါတယ်ဘာညာဆိုတော့အကူကအလေဘူတွေကနေမိကန်ဆိုတော့သူတို့လိုက်ခေါ်ပေးရတာပေါ့ဟုတ်အဲ့မှာတနက်၄လဲနေသူအဲ့ဒါကိုဒီဂိတ်တီပြန်လာပို့ရတာဟုတ်ဒီနာတိလာပို့တဲ့အချိန်မှာသူကအဲလာခေါ်တာဗျူဟာမှုကဗျူဟာမှုကိုတိုင်းလိုက်လာပြီးလာခေါ်တာအဲစားက20ရဗျူဟာမှုကိုတိုင်းအဲ့မှာတက်မှတ်မှုကဗျူဟာမှုကိုပြန်ရောက်ပါပြီဆိုဖုံးဆက်တဲ့အချိန်မှာဘာပြောလဲဆိုတော့တိရတယောက်မှလက်ပြားနဲ့မထိနေတော့တဲ့ထပ်ထွက်ပြေးမှဆိုလို့တယ်တဲ့ဟိုအဲ့ကလေးကသူကဒီစစ်တပ်ကလူကိုပိုးမွေးလို့မွေးနေရတော့တာသူကဟိုထွက်ပြေးမှအရင်ကြောက်တယ်ဟွာဖြစ်တယ်အဲဟိုစကားလမ်းကြောင်းကလွဲသွားမှဆိုလို့အဲ့ဒီမှာဒီအစားက20 10ရင်းလုံးကိုဒီနဲ့395မှာခွဲထားလိုက်ပြီးလဲပြီးတော့အာနာသိမ့်မို့2ရက်လောက်အလိုလဲကြာကြောက်ညီရဲ့ဘယ်ကိုပို့လိုက်လဲဆိုတော့အုတ်တွင်းကိုညာ7နှစ်လောက်ကြီးအုတ်တွင်းကိုဒီဟိုကနေဒီညီနောင်ဟိုကော့ကရိတ်ဒီအမြန်လမ်းကနေပဲအာချလိုင်းကြီးကနေတက်ချောက်ရတက်ချောက်အဲ့ရနေတောင်းချောက်သွားတယ်သူအုတ်တွင်းရောက်ရောအုတ်တွင်းတိုင်းပို6ထဲကိုရောက်သွားတော့အုတ်တွင်းတိုင်းပို6ထဲနေပြီးတော့ဆိုနေဝိုင်းကြီးလေဟောသူက refit ဝင်ခိုင်းတော့မလို့လို့ဟောဘာလို့လို့နေသူကအဲ့မှာထားထားပြီးကမှညာကြီးကမှအာနာသိမ့်မဲ့ညာကြမှာစားက20ကိုနေပြီးတော့ထဲဟောတွင်းပြီးတော့မှไล่พั้นมาเลยไล่พั้นไกลอ๋ออธิกะ3เนี่ยตัดมาบ่อธิกะ3เนี่ยตัดอันน่ะนี่ไม่ปี้ได้อูตั้วพั้นมาเลยพั้นไปวะเลยนี่ปิ๊ยอีหญิ่งวะพี่อกพั้นมาเลยพั้นไปวะพี่เปลี่ยนพั้นมาเลยไอ้มาหลุดปรมาจ๋งตดตอขอนี่พี่อ๋อสีบิญยิ้มตามาหลุดตอแม่นี่ย่องนี่อ๋อเออเปลี่ยนมาหลุดตอแม่นี่เปลี่ยนไฮไลท์ดิพั้นมาหลุดตอแม่นี่พั้นบาญาบ่อกลงลุบไปวะไอ้เฉยมายางกุมาไอ้เฉยมาชุญญาปล่อยย้ายนี่บ่เนาะสัสนาปยาดาดิยังปี้ทันดิไอ้เฉยมาไอ้สัสนาปยาได้หลูดิနေနေမို့ဆိုပြီးတော့မှရန်ကုန်လွတ်တာဟုတ်အဲ့စားက20ကိုပဲလွတ်တာအဲ့ဒီမှာသူကဆန္ဒပြနေနေရေးမှာသူကဟိုဘာပေါ့ဘယ်လိုပြောရမလဲဆိုလို့ရှိရင်ဟိုကသူ့ရဲ့ rule ရှိတယ် rule မှာက rubber ကြီးနဲ့ပဲပြစ်လို့ရတယ်ဟုတ်ဒါပေမဲ့အဲ့စားက20ပေါ့ rubber ကြီးပေးမထားဘူးဟုတ်ရန်ကုန်ကလူငယ်တွေကိုတကယ် rubber ကြီးမဟုတ်ဘဲနဲ့ကြည်စည်ကြည်မှန်နဲ့တကယ်ပြစ်ခတ်ဖြိုခွင်းနေတာကဟိုကောတောင်းခမောက်ကြီးဘက်ကစားက20အဲ့တည်းအဲ့ဒီနေရာတမကီယန်ူတမ၄ကြီးအဲ့ဒီနေရာမှာရှိတာဖြစ်တဲ့အတွက်အဲ့ဒီနေရာမှာတကယ်လုံးမဲ့ဆိုလို့ရှိရင်ကလဲသားခြေတဲ့နဲ့လူတွေကအဲ့ဒီနေရာလူတွေဖြစ်တဲ့ဆိုတာဒါဒီရှေ့ရောက်တော့ဘုံเนาะဒါရှင်းပြတော့စားက20ရဲ့အဓိကတရားခံပေါ့ဟုတ်ဖြင့်ကိုလည်းနည်းနည်းပြောပြီး
ီဟာကြီးကိုပြင်းတဲ့အချိန်ပေါ့နော်ဒီဟာကြီးကိုပြင်းတဲ့အချိန်ကျွန်တော်တို့ဘယ်တပ်ဖွဲ့တွေနဲ့ဘယ်လိုမျိုးထိပါကျွန်တော်တို့ခက်ခက်ခဲခဲလှုပ်ခဲရတယ်ဆိုတဲ့ဟာမျိုးပေါ့နော်ဒါဒါတိလဲတိတင်းနေတယ်။ဟုတ်တယ်ဒီမှာတော့ဒီအာလှုပ်တဲ့အချိန်မှာကအာစီကြောင်းတော့နည်းနည်းနဲ့လှုပ်ရအောင်နော်စီကြောင်းဘယ်လိုပြောမလဲတက်ပေါင်းစုလို့ပဲပြောအောင်နော်ဟုတ်ကျွန်တော်တို့ရချတယ်ပူပေါင်းပြီးတော့ကျွန်တော်တို့ KNU ပါမယ် PDF ပါမယ်ပြီးတော့ဟိုအောက်ကစီကြောင်းတွေလည်းပါမယ်ဟုတ်ဥပမာ corporate လို့ဟိုအောက်ကတက်လာကြတယ်တက်လာကြပြီးတော့နေရာတွေအရန်နေတယ်ပေါ့နော်အရန်နေထမ်းတာကျွန်တော်တို့မရဘူးဆိုရင်ဘယ်လိုလုံးမဲ့ပို့တဲ့ဆိုတဲ့ပုံစံကသူတို့အရန်နေလဲထားရတယ်တကယ်ဟိုဝင်လုံးတဲ့ဖက်လဲလုံးပေါ့နော်ဒါမဲ့ထင်ထားတလောင်မခက်ခဲဘူးနော်ဟုတ်ထင်ထားတာဒါလည်းစိတ်တက်ကြောင်းဘူးစိတ်တက်ရေဘော်တွေလဲရေဘော်တွေစိတ်တက်ကကြောက်เสียရည်ဒီဟာကြီးဒီဟာကြီးကိုစော်ရမယ်ဆိုရင်ဟုတ်ဟိုနောက်တော့မှဘယ်သူမှမနေချင်တော့အဲ့ဒီရေဘော်တွေကမတိုက်ရမှာဆိုလို့မတိုက်အောင်သူတို့အာရှိမှာပဲနေချင်တဲ့လူတွေပဲဟိုတကယ်စိတ်ဓာတ်ပြင်းထန်တဲ့ရေဘော်ကြီးငါတော့တွေ့တော့ဒီဟာကြီးကဒါအာတန်ရေးက3993639ဖြူဟာအာနိခွန်ကောင်းနော်အဲပါပါလားလာဘိုင်းတော့မဟုတ်ဒီဟာကြီးတစ်ခုလုံးကတစ်ခုတိုက်တည့်ရက်တည့်ရက်နဲ့အိုးဝင်တာနဲ့တည့်ရက်ပြီးပြီဖြူဟာလည်းဝင်တာနဲ့တည့်ရက်ပြီးအာ3939လည်းဝင်တာနဲ့တည့်ရက်ပဲပြီးဟုတ်နိခွန်ကလည်းအဲ့လိုပဲဟုတ်ဟိုကိုဟိုလေခရမ်းနေပုံမှာလမ်းလျှောက်နေတဲ့ဟာတွေ့တယ်လေပြီးတော့တက်လာဟုတ်တယ်တော်များများပဲဒါဒီရပဲเนาะဟုတ်တယ်ဒီရပါတယ်အာအဲ့ဒီလမ်းလျှောက်နေတဲ့ဟာကြတော့ဘျူဟာကဥစ္စာဘျူဟာကဒါဒီရမပါသေးဘူးဒါတိတက်တော့တော်ဘျူဟာတည်းပဲကျွန်တော်ပုံထဲမှာတွေ့တယ်နက်ကမှပြန်ကြည့်လိုက်ပြီးအကိုစီရောက်တဲ့အချိန်များမှာကျွန်တော်အဲ့ပုံဟောင်းလေးပြန်ကြည့်396ဒီနဝနဲ့တွေနံပါတ်နဲ့တွေမဲ့အဘိဂျီနေဆဲလက်နော်ကျွန်တော်မြင်ရတယ်တန်းစီတာဆဲလက်ဒီဆဲလက်ဟိုငချင်းမီက6လက်လား9လက်လားမသိဘူး356 356နံပဲနံပါတ်နဲ့ပဲဟုတ်အဲ့လောက်ထိကိုရတာပေါ့နော်ဟုတ်ဟုတ်ဘီဟာမှာဘီဟာမှာကြာတော့သူက356 359ဒီချားဟာဒီပါကိုပါပါလားဟိုဒီချားနာပါလေပါတယ်ဟုတ်အဲ့ဒီမှာပြန်ဆူထားလားမသိဘူးကြည့်လဲခေါ်တာတော်တော်ပေါင်းထားတယ်ပြန်ပေါင်းထားတယ်အဲ့လိုမျိုးနေပေါ့တော်တော်များများပဲပါသွားတယ်ဟုတ်အဲ့ဘီဟာမှုကပြောသွားသေးတယ်ခမဒီအန်ကြီးရဲ့အင်တာဗျူးတော့စစ်တပ်ကပဲနိုင်မှာပါတဲ့အဲ့ဒါအခုအနေနဲ့အဲ့ဒီဗျူးကအဲ့ဘာပြောချင်လဲဘာပြောချင်လဲဟောအဲ့လိုပြေးပြီးတော့နိုင်တာတော့ကောင်းတာပေါ့ပြေးလေနိုင်လေမြင်များပြေးပြီးပါလားပြေးပြန်တာနိုင်မယ်လို့ပြောချင်တယ်သူဒီဟာမှုပြေးဆက်ဟုတ်တယ်သူနိုင်တယ်လိုက်လို့မှမမီတာအဘယ်ဘုံဖုံတော့မတွေ့ရအောင်သူပြေးတာလေငါတော့ရေးရပြီဒါတော့ဒါဘုံမူကဒီစားက20ကပေါ့နော်ဒါတကယ်လက်သက်တရားခံဆိုတဲ့ဟာရယ်ပြီးရင်ဒါဒီအခုရောက်နေတဲ့356ကြီးကို36 355 359ပြီးရင်ဒါဒီဒီညီနောင်ဘျူဟာကိုတိုက်တဲ့အချိန်မှာကျွန်တော်တပ်ဖွဲ့တွေရဲ့ပူးပေါင်းပြီးတော့လှုပ်ဆောင်နိုင်တဲ့အားကိုကျွန်တော်ဒါမြင်တွေ့ရတယ်ပေါ့နော်အဓိကတော့ကျွန်တော်တို့ပူးပေါင်းပြီးလှုပ်ဆောင်มาရမယ်ကျွန်တော်တို့ညီညွတ်နဲ့လှုပ်ဆောင်มาရမယ်အဲပြီးတော့ကြအဲ့လိုမျိုးလှုပ်ဆောင်နိုင်မှုအတွက်ကလည်းကျွန်တော်တပ်ဖွဲ့တွေရဲ့စိတ်ဓာတ်တွေကဒါအမြင့်ဆုံးမှာရှိတယ်ပေါ့နော်ခုနကပြောသွားတဲ့ဟာဆိုရင်ဟိုနောက်တန်းမှတော့တရားဝမ်းမနေချင်ဘူးပေါ့နော်ရှေ့တန်းမှလိုက်မယ်ဆိုတော့ဒီလောက်ထိစိတ်သက်ကောင်းနေသူတွေကော်ဖီတောင်းနေတာလေဒါလေးရင်တောင်းမှလေဒီဒါလေးရင်တောင်းမှပါပေါ့နော်အဲအဲ့လိုမျိုးပုံစံမျိုးဖြစ်တော့ဒါအကြောင်းတွေရှေ့ဆက်ပြီးတော့ဒီလိုပဲစူးစမ်းကြမယ်ဆိုရင်ဒီလိုအောင်မြင်မှုတွေကရကိုရတယ်ပေါ့နော်အဲကြတော့သူများတွေတွေးခွဲလို့သူများတွေဒါဒီစကားတွေဘိုးလို့ပြောဒီလိုပြောလို့ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့တွေမညီမညွတ်ဖြစ်နေမယ်စားပေါ့နော်ဒီလိုညီညွတ်နဲ့လုပ်မယ်ဆိုရင်ပို့ပြီးတော့ကောင်းမွန်တဲ့အောင်မြင်မှုတွေရမယ်ဆိုတော့ကျွန်တော်လည်းဒါသိရတယ်ပေါ့နော်အားကြောင့်ကျွန်တော်ဆက်ပြီးစူးစမ်းဘာပဲပြောတွေးခွဲတဲ့စကားဘယ်သူကပဲပြောဒီဘက်ကပြောဟိုဘက်ကပြောကျွန်တော်ဒီအားတွေကိုနားမြောင်မှုလိုပါတယ်ဒီတက်ဖွဲ့တွေကကျွန်တော်ဒါမိဘပြည်သူတွေရဲ့ထောက်ပံ့ကူညီမှုအများကြီးလိုအပ်တယ်ပေါ့နော်အဲ့တော့အဲ့အတွက်ပို့ပြီးတော့စူးစမ်းပေးကြပါဒီအဖွဲ့တွေကအသက်ပါပြီးတိုက်ဖို့ဝင်မလေးကြပါဘူးဆိုတာလေဒီညာနေပြောချင်ပါသေးဗျဒါလုံးပဲကျေးဇူးတင်ပါတယ်